အခုဆိုရင်ဂျက်ကီချန်ရဲ့အသက်83နှစ်ရှိနေရတော့မှခု2025မှာနောက်ဆုံးထွက်ထားတဲ့ IP Man 5ဆိုတဲ့ဇာတ်လမ်းထဲမှာသူပါဝင်တိုးဆောင်တာကိုတွေ့ရတယ်ဗျာဒီဇာတ်လမ်းထဲမှာဆိုရင်ဂျက်ကီချန်ပါဝင်အခြားနာမည်ကြီးဟောလီဝုဒ်ကလူတိုင်းတော်များသိကြတဲ့ဒရောမင်းသားမှာပါဝင်လာတယ်ဗျာဒရောတို့ဂျက်ကီချန်တို့အဓိကပါဝင်တိုးဆောင်ထားတဲ့ IP Man 5ဇာတ်လမ်းဟာအခု2025ရဲ့ဆုံးလပိုင်းလေးမှာထွက်ရှိလာခဲ့ရပါတော့ခုမြန်မာနိုင်ငံမှာဆိုလဲအကြည့်ပါရှင်းတဲ့မြန်မာဆိုင်တို့တွေပါထွက်နေပြီပေါ့နော်တို့မကြည့်ရသေးဘူးဆိုလဲအဲ့ဒါကိုတွားကြည့်လိုက်အောင်ဗျာကျွန်တော်လည်းအခုတော့မကြည့်ရသေးဘူးပေါ့နော်ဒီစကားရဲ့ review လေးတွေကိုပဲကြည့်ထားရတာလေးရဗျာကျွန်တော်တို့ရဲ့ကမ္ဘာကျော်ဟောင်ကောင်မင်းသားရဲ့ဂျက်ကီချန်ကိုလူအများဂျက်ကီချန်လို့တာခေါ်နေလို့နဲ့သူ့ရဲ့နာမည်ရတော့ဂျက်ကီချန်မဟုတ်ဘူးဗျာသူ့ရဲ့နာမည်ရအချမ်းကုန်းဆန်တရုတ်နာမည်ဖြစ်တယ်ပေါ့နော်သူကကြတော့1954ခုနှစ်ဧပြီလ9ရက်နေ့မှာမွေးတာဆိုတော့ခု2025မှာဆိုသူ့ရဲ့အသက်82နှစ်တောင်ကျော်နေပြီဗျာသူမွေးတဲ့မွေးရက်ကကြတော့ဟောင်ကောင်ဗစ်တိုရီးယားပြည်မှာမွေးခဲ့တယ်ဆိုပေမဲ့သူကနိုင်ငံသားအဖြစ်ကြတော့ဟောင်ကောင်နိုင်ငံသားရဲ့ဒါမှမဟုတ် US နိုင်ငံသားရဲ့ဆိုပြီးနှစ်မျိုးခွနေရပေါ့နော်သူ့ရဲ့အဓိကအလုပ်တွေကတော့တရုတ်ဆောင်ရဲ့ဒါရိုက်တာရဲ့ကစရေးအဖွဲ့တွေအပြင်ကမှဒီရက်ခဲ့တဲ့အရှင်ဇလန်းတွေအားလုံးဟာစတန်မန်လူသားမလို့ပဲသူကိုယ်တိုင်တရုတ်ဆောင်ခဲ့တာကြီးရဲ့အကြောင်းသူရဲ့ကဘာကျော်တောက်ဖြစ်လာခဲ့တာဗျာသူ့ရဲ့အဓိကထင်ပေါ်ကြကြမှုတွေကတော့ကိုယ်တိုင်လုပ်ဆောင်ထားတဲ့စွမ်းသားချမ်းစတန်တွေဟာမဆန်တော်တက်ခိုက်ရေးတန်းတွေနဲ့ဂျိုင်ခွင်းနောက်ွယ်အမားရဲ့ကြောင့်သူကတော်တော်လေးကိုအားပေးမှုရလာခဲ့ရပါတော့ဂျက်ကီချန်ရဲ့ဘဝအစောပိုင်းကတော့သူကဟောင်ကောင်ရဲ့ဆင်းရဲတဲ့မိသားစုမှာမွေးစားခဲ့တာပေါ့နော်သူ့ရဲ့အဖေနာမည်ကတော့ချာချန်ဖြစ်ပြီးတော့သူ့ရဲ့အမေနာမည်ကတော့လီလီချန်ဖြစ်တယ်ဗျာသူ့ရဲ့မိဘရဲ့မျိုးနာမည်ကိုယူပြီးတော့သူ့ရဲ့နာမည်ကိုလည်းဂျက်ကီချန်ဆိုပြီးပေးခဲ့တာပေါ့နော်ဒီဂျက်ကီချန်က1990ပြည့်နှစ်မှာဘလို့စီရဲ့စကားတွေအပါအဝင်ချမ်းသောစကားပေါင်းများစွာတွေမှာစတန်မတ်အဖြစ်ပါဝင်သုံးဆောင်ခဲ့တယ်လို့လည်းသိရတယ်ဗျာဂျက်ကီချန်ရဲ့စကားတွေက1990ပြည့်နှစ်နောက်ပိုင်းမှာအမေရိကန်နိုင်ငံရဲ့ရုပ်ရှင်အဖွဲ့အစည်းဟောလီဝုဒ်ကထိုးပေါက်လာတာကိုတွေ့ရတယ်ဗျာအခုချိန်ဒီဂျက်ကီချန်ကလောကောင်လေးသားရကောင်းလို့ဆိုရင်အခု2025မှာဆိုရင်အသက်82နှစ်ကျော်နေရတော့မှIP Manဆိုတော့မာစတာဇာတ်လမ်းတစ်ခုတက်ရှိလာတော့ပေါ့နော်ဒါကတော့ဘရိုးကျော်တို့မျိုးဂျက်ကီချန်ဖိုင်တွေအတွက်နောက်ဆုံးစကားကောင်းတစ်ခါလည်းဖြစ်နိုင်တယ်လို့နောက်ထပ်သူဆက်ရောက်တော့မယ်ဆိုရင်လည်းအရှင်ဇာတ်လမ်းတွေမှာတော့တွေ့ရနိုင်မှာမဟုတ်တော့ဘူးဗျာဒါကတော့ကျွန်တော်တူတယောက်ရဲ့ဘာသင်တဲ့နေ့အမြင်ပေါ့ဗျာခုကြည့်နေတဲ့ဒီကိုလေးထဲမှာဂျက်ကီချန်ဖိုင်ပါတယ်ဆိုလည်းပြောပေးခဲ့ကြဗျာကျွန်တော်လည်းဂျက်ကီချန်ဖိုင်တယောက်ပဲဆိုတော့ပေါ့နော်ဂျက်ကီချန်နဲ့ပတ်သက်ပြီးဘယ်လိုမြင်လဲဆိုတာလည်းကောင်းမှရေးခဲ့ပေးအောင်ဗျာ